ျမလည်းကလေးကလာမတရားကြိုက်တယ်လူလေပျော်စီကျွန်တော်ကလေးတွေပျော်မပျော်မသိကျွန်မပျော်နေတာလေးကြည့်ပြီးပကာတနာပါတော့ကျွန်တော်တိတ်မကြိုက်တဲ့လူဆိုတော့လေအဲ့လိုမျိုးအမြဲတမ်းတနိုင်လေးကိုတက်နိုင်တဲ့လောက်ပဲအမြဲလှုပ်ပြတယ်တက်နိုင်တဲ့လူတွေကျတော့သိရမလားဘယ်နိုင်ငံပို့တာတို့ဘယ်ခရီးထွက်တာတို့အဲကလေးတွေကသွားလို့ရတယ်ကွာမတက်နိုင်တဲ့လူတွေကျတော့ဒီရေပြုတ်ကလေးဝယ်ဖို့ဒီရေတက်နယ်လေးဝယ်ဖို့ကိုတို့မှအဆင်မပြေဘူးအဲ့အတွက်ကိုပေးချင်တာပါပျော်စီချင်တဲ့အဓိကအယူရချက်ပါပဲဟုတ်ဘယ်လဲတာအဲ့ပေးရဝန်တာတို့စိတ်ထဲမှာပြောရတယ်အာသူတို့စိတ်ထဲမှာပြောရဝန်တာမင်္ဂလာပါရှင်ဟုတ်ပါဟုတ်အဓိကရော်ဆွေးကလေဒါတကြမတိုင်ခင်ဆိုတော့ကို့မှာလည်းသားသမီးရှိရောကြတော့ဒီကလေးတွေပေါ့နော်မရှိဆင်းရဲတာကလေးတွေကိုအများနဲ့လှူတဲ့အကျင့်ရှိတယ်ဟောတည်င်းချွတ်ဆိုလို့ရှိရင်လည်းတည်င်းချွတ်အလျောက်ပေါ့မီးပုံးလေးတွေပေါ့လှူတယ်ပေါ့ကိုနိုင်တလောက်ပါဒီတစ်ခေါက်တော့စိတ်ကူကတအားပေါက်တော့တာဗာလဲဆိုတော့ရေပြုတ်ကလေးတွေလူကျင်တာတအားပဲအဲ့ဒါအခုမှစိတ်ကူပေါက်ပြီးတော့အာမြင်မြန်ရေပြုတ်လိုက်ရှာတာကိုမလွယ်ဘူးပေါ့နော်ဒီနေ့အဲ့ဒါရေတနက်လေးတွေလိုက်ပြီးဝေးမှာဖြစ်ပါတယ်ရှင့်ဟုတ်ကဲ့ဒါဘယ်နေရာကိုသွားမလဲပေါ့ဆွေအခုပေါ့နော်အဲ့လိုဆွေကတင်ထားတာပေါ့နော် Facebook မှာတင်ထားတော့ page မှာတချို့ကလာပြောကြတယ်တအားကိုခက်ခဲပြီးတော့မှအမိုက်ကောက်တဲ့ကလေးလေးတွေရှိရလို့ပြောပါတယ်အဲ့ဒီနေရာမှာဆင်းရဲတယ်ပေါ့နော်အဲ့နေရာကိုသွားမှာပါရှင့်ဟုတ်ကဲ့ဒါသားလေးလည်းပြောပြတာမြင်မြန်နဲ့ဒီသွားတော့ပြောပြီလားတာမီညောက်ကမောင်မိုက်ဟုတ်တယ်သားအရင်ရမ်းရှည်တာအားငယ်ဆိုတာမောင်လိုက်ခဲ့လိုက်ပါဟုတ်ကဲ့လိုက်ခဲ့ပါရှင်ရပြီတော်မြတ်တော့တော့ခါလေးရလဲဆွေလဲဆွေလုံးနဲ့ဆွေဆိုတော့လေဒီတစ်ခေါက်ကြတော့တကြံလဲဖြစ်တော့သူကြောင်းလဲပိတ်တယ်ဆိုတော့အဆင်ပြေတယ်နောက်တစ်ခုကပါလဲဆိုတော့သူ့ကိုဒီလိုအလူအတန်းလေးတွေကိုလည်းပြကျင်တာပေါ့နော်သူကြီးလာတဲ့အခါမှာလည်းဒီလိုလေးတွေလှူဖို့တန်းဖို့သူ့စိတ်ထဲမှာတခါတယ်ဟိုဆွေကဒါသွင်းပြလိုက်တဲ့သဘောပဲဘာလို့လဲဆိုတော့ပတ်ဆက်ဆိုတာရှားနေရုံနဲ့မပြီးဘူးဘဝမှာလေကိုယ်နောက်ပါတာကိုလည်းလောက်ရမယ်ပေါ့နော်ပြီးတော့အဆင်မပြေတဲ့လူတွေကိုဟိုကိုနိုင်တဲ့လောက်ကြိရှုတဲ့သဘောပေါ့နော်အဲ့လိုမျိုးလေးပါအဲပူလိုက်တာမှအေးโซโลရမယ်ဟာပေါ့ပြီးတော့မျက်နှာဖုံးလဲပါလဲဆိုတော့လေအရင်ကြည့်ရင်လဲကိုကပက်ဆက်ရမနိုင်တော့ဘူးအဲ့လိုမျိုးမနိုင်တော့ဘူးပေါ့ကိုသူများအလူခံတာမဟုတ်ဘူးလေနော်ကိုကကိုလူတာဖြစ်တော့ကြတော့အဲ့လိုမျိုးဖြစ်နေတာအခုတော့ဒီအနေတော်အနေထားလေးကတော်တော်လေးအဆင်ပြေတယ်အဲ့ဒါကြတက်လက်တရားဒါရှိသေးလားအမရသေးရသေးလားလေးလေးတွေပြောအောင်လို့ညော့ကြော့ပဲမှာဩဒါလေးတွေလားဩအဲ့ဒါကြဘယ်လိုလုပ်ရမလဲဒီမှာမျက်နှာဖုံးအစုံလေးတွေပေါ့ဘာမပါဘူးကလေးလေးတွေပြောရင်ပြီးတာပါသူရလေကျမလည်းကလေးကလာမတရားကြိုက်တဲ့လူလေပျော်စီကျွန်တော်ကလေးတွေပြောမပြောတော့မသိကျမပြောနေတာလေးရှိပြီအေးထဲမှာကျမတက်ငယ်ချင်းညလိုချင်တရားတော့မကြီးမငယ်နဲ့လူတွေကဖြစ်သက်ဖြစ်ဆောင်နေပြီအဲ့ဒါကိုလိုချင်တရားမထည့်လိုက်တော့မယ်ခဏလေးအဲ့ဒီမှာတချိုးကျန်နေတာကြည့်ပါဦးမတော့စပိုက်ဒါမန်ရောပါကလေးတွေပြောမပြောတော့မသိကိုပြောဒါ200เนาะဟုတ်ပြီကျေးဇူးတင်ပါတယ်ကဲဘာချမေကလေးတွေစောင့်နေပြီကဲအပြည့်ပဲဒါကြောက်ဝိုင်းနာအဲ့ဒီဘက်ကအဲ့မရှိတဲ့ကလေးတွေပေါ့နော်တော်တော်လေးဆင်းရဲတယ်အမိုက်တွေကောက်ကြတဲ့ကလေးလေးတွေစီသွားမှာဗင်ညာဆိုအခုအမိုက်ကောက်တဲ့ကလေးလေးတွေရှိရနေရပေါ့နော်အဲ့နေရာကိုပထမဆုံးသွားပြစ်တယ်ပေါ့ပြီးတော့အဲ့လမ်းအနေမှာလမ်းတစ်လက်လုံးမှာရှိရတွေ့တဲ့ကလေးလေးတွေပေါ့နော်အဲ့လိုတကယ်မတက်နိုင်တဲ့မရှိတဲ့ကလေးတွေပဲပေးပြစ်ပါတယ်ဟုတ်အခုတော့နောက်ဆုံးဥပိန်ရောက်လာပေါ့ဥပိန်မာဒီမှာကလေးတွေရှိရလीဟုတ်သားလေးလည်းပြောပြောခဏဒီအများကြီးနဲ့ဆိုတော့ဖြစ်လို့ဆက်ပြန်တတ်တတ်အရင်ကြောက်တယ်ခုနအရင်တိုးတော့လေကူကလန့်သွားကလေးတွေကလည်းမရမှာဆိုတော့ရက်ွက်แท้လို့ဖြစ်နေတော့အရန်တိုးတာပေါ့နော်အဲ့လိုဖြစ်တော့ဟုတ်ပြောတော့ပြောစရာကြီးရရရရရရကြိုက်လားကြိုက်တယ်ကြိုက်လားကြိုက်လားအကျူလှူရတဲ့ပီတိကိုပြောတာစိတ်ခံစားချက်ပြောကလေးလာတော့ပြောမပြောဘူးလားတဲ့ပြောတယ်က
ဝမ်းမတားဘူးလားအဲ့လိုလဲဝမ်းလဲတာအဲ့ပြရဝမ်းတာတို့ဟိုစိတ်ထဲမှာပြရလဲဝမ်းတာအော်သူတို့စိတ်ထဲမှာပြရဝမ်းတာရပါလေဟုတ်လားအေးပြောသွားပြီငါ့ကိုတည့်ရရှိတယ်ယောယောကျိုးရရတာရတာရယောမျိုးကျိုးတချိုးယောချိုးယောတကယ်လူအပ်တာကိုပဲပေးချင်တာလေအခုတကယ်မတက်နိုင်လို့တချို့ဆိုလဲဒါဒီရေပြုတ်ကိုအတွက်တန်ဖိုးကြည့်ရတော့မဟုတ်ပေမဲ့သူတို့အတွက်ကြတော့တချို့မဝယ်နိုင်ဘူးတကယ်ဒီချိန်မှာအားကြောင့်မလို့ကလေးလေးတွေစော့စီခြင်းလို့ပါသူများစော့ရမြင်သူတို့လည်းစော့ခြင်းပါလေတာသမီချင်းကိုချင်းစားအားကြောင့်မလို့လူပြစ်တာပါဟုတ်ဘာပဲပြောပြောတွေ့ရတာလေတအားပျော်တယ်ကြည်ချိန်တတ်တာပေါ့နော်ဟုတ်တက်နိုင်တဲ့လူတွေကြတော့သိရမလားဘယ်နိုင်ငံပို့တာတို့ဘယ်ခရီးထွက်တာတို့ကလေးတွေကသွားလို့ရတယ်ကွာမတက်နိုင်တဲ့လူတွေကြတော့ဒီရေပြုတ်ကလေးဝယ်ဖို့ဒီရေတက်နယ်လေးဝယ်ဖို့ကိုသူတို့မှအဆင်မပြေဘူးအဲ့အတွက်ကိုပေးချင်တာပါပျော်စီခြင်းနဲ့အဓိကအယူရချက်ပါပဲဟုတ်ကြည်ကြည်မမလည်းမဟုတ်ပါဘူးတနိုင်လေးလုတ်တာပါတနိုင်အလူပါဟိုလေဘာပဲပြောပြောကျွန်တော်ပကာသနာပါတော့ကျွန်တော်တိတ်မကြိုက်တဲ့လူဆိုတော့လေအဲ့လိုမျိုးအမြဲတမ်းတနိုင်လေးကိုတက်နိုင်တဲ့လောက်ပဲအမြဲလူပြစ်တယ်ဒါဒီနေ့ MC နဲ့ဒါကြုံလို့ပေါ့နော်ရိုက်ဖြစ်တာမဟုတ်ရေကျွန်တော်လုံးဝမရိုက်ဖြစ်တော်တော်များများအလူတွေအားလို့ကိုကကိုပဲတိုင်းလူသွားတာပုံများတယ်ပေါ့နော်ဘာလို့လဲဆိုတော့အဓိကသူများတစ်မျိုးထင်မှဆိုးလို့ပါနော်သူများတစ်မျိုးထင်မှဆိုးလို့ပါအဲ့ကြတော့ဒါကြုံကြိုက်တဲ့အချိန်မှာအဲဒါရိုက်ခွင့်ရတော့ကြတော့လေပီတိဖြစ်ရအောင်လို့ပေါ့နော်သူများအလူတာရုခွန်နိုင်ကြပါစီပေါ့နော်အားလုံးလည်းဒါမြင်တဲ့လူတွေလည်းစိတ်ချမ်းသာမှာပေါ့ဘာလို့ဆိုတော့အပြစ်ကင်းတဲ့ကလေးတွေကိုရေဆော့စေချင်လို့နော်ဒီနေ့ဆိုမက်တီလာရှင်လေးတွေပါပါတယ်လေအဲ့လိုမျိုးအမှတ်တရပေါ့နော်ဆွေရဲအလူလေးကိုလည်းတာတို့ခေါ်နိုင်ပါစေလို့အားလုံးလည်းတူထတ်တူကုသရကြပါစေလို့ဆုတောင်းပေးပါရရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြောပါတယ်ကျေးဇူးတင်ပါတယ်ဟဲ့အဲ့ဒါပဲလားကလေးဆိုတော့မပြောဘူးအကုန်လုံးပြောပေးလိုက်တာကျေးဇူးတင်ပါအဲ့အိမ်ပဲပြောအေးပါအေးပါရာမိုက်ရပါ့မလားဟုတ်ကဲ့ပါဒေငါတော့